Mirror Master, Mandruga need to lie by. Mirror Master, ha, flash it, Chimado Yanu de Opibari. How are you, Garo? Many would don't you be in which anina? Me, I don't cannot be on Lonina. How jolly is in Ina? You would the chattering of me on Lonina? All over any tonina? You'll be on your little da. That the ABC tonina? Who mart and Yagani de Nia? University Kuani to Kuzi Donina? Sorry, Lonai Mari. ตุ๊ยกูก็เลยแม่เนี่ยเผยดีๆดอกทาวีตะชาตุรีก็เลยแม่อภิเผียงตัวอ๋อลงไหนมาเลยลุงเนี่ยแม่ก็รอแซมมี่เวโจเซฟสกูตาโลขอวีแม่ตะแช่ยอมเมียนหำหมู่เลยกูบะลูวินยอมยามเลยบะลูทิ้งจ้อยามเลยสู่ราวโลเล่าวะด้วยหีมันแจ้จีเกตุผิดบาเลยแม่งั้นเนี่ยกูมะตอตะซะจ่าตัววียอมเปลี่ยนหำหมู่กูตอมีซ้อนอี่ทุ่ดเนี่ยนีลันกูชาตุ่ยตอเกบาเลยตูก็ดีซ้อนกูตอมอยู่วีแฟลชเนี่ยยันตุผิดลาบาเลยคริสอนอินไฟแนนซ์ม
Mira Master ဖြစ်လာပါတယ်။သူကဒီဇိုင်းကိုရာဇဝတ်မှုတွေလုပ်ဖို့အတွက်အသုံးချခဲ့ပါတယ်။အဲ့တော့သူက Success Square ဖွဲ့ထဲမှာရှိနေတာပါ။သူ့ကို Captain Bomberman အနေနဲ့သာသိပြီးအပြင်ဘက်မှာ Mira Master အနေနဲ့လှုပ်ရှားနေရဆိုတာ Success Square တစ်ဖွဲ့လုံးကမသိပါဘူး။မသိအောင်လဲ Captain Bomberman တစ်ဖြစ်လဲ Mira Master ကလှုပ်ဝက်ထားခဲ့တာဖြစ်ပါတယ်။အခန်းထောင်ထဲမှာအလုပ်လုပ်နေကြတဲ့ကမီရာမတ်စတာမှန်တဲ့မှာတစုံတယောက်ရဲ့ရောင်ပြန်မှုတွေနဲ့ပတ်သက်လို့လေးလာနေကြတာဖြစ်ပါတယ်။မှန်ကနေထုတ်လုပ်ပေးမဲ့တတ္တဝါရဲ့အကြောင်းကိုလည်းလေးလာခဲ့ပါတယ်။ Black Gas Night Crossover မှာတော့ Scorder ဟာမတည်နိုင်တဲ့ Black Lantern အနေနဲ့ပြန်လည်တက်ဝင်လာပါတယ်။တခြားတည်သွားတဲ့ villain တွေလည်းပြန်ရှင်လာပြီး Rogues အဖွဲ့ကိုတိုက်ခိုက်ဖို့ကြိုးစားခဲ့ကြပါတယ်။ Scorder ဟာတချိန်က Rogues အဖွဲ့ဝင်ဖြစ်ခဲ့ဘူးတာမို့ခုအဖွဲ့ကိုပြန်တိုက်တာလို့ဆိုလို့ရပါတယ်။ရူကစ်တေးကစကောတာပေါင်းနေကြတရားဟောင်းစီရောက်သွားပြီး In case of flash break glass flash ရဲ့ကိစ္စကြောင့်မှန်ကိုခွဲလိုက်ပါဆိုတဲ့စကားလုံးကိုပြောပြီး EM မှန်ကြီးတစ်ခုကိုပြသခဲ့ပါတယ်။အဲ့မှန်မှာအတိတ်ဖြစ်ရမျိုးစုံနဲ့မှန်ဆက်ချော်ဝလာထဲမှာတည်စီနေတော့တဲ့စုံတစ်ခုနေထိုင်နေကြောင်းတွေပြသနေပါတယ်။ဒီမှန်ဟာအစိတ်တစ်ခုလို့လဲရူကစ်အဖွဲ့ဝင်တွေကတည်ထားကြပါတယ်။နောက်စတိတ်ကစထွက်လာတဲ့ New 52 era ကိုပြန်လည်စတင်တဲ့အချိန်မှာတော့စကူတာကလက်ရှိ Mirror Master ဖြစ်ပါတယ်။โอเคပါ Mirror Master เจ้าก็ตลอดไปแล้ววิดีโอมาเปลี่ยนด้วยบ่มั้ย The End มา